Okay. တကယ်လုပ်ငန်းဝင်ပိုင်းပေါ့လေတကယ်လုပ်ငန်းဝင်ပိုင်းရောက်လာပြီဆိုတော့ဒီနေ့တော့ဦးဇင်းတို့ဒီဓကမထံမှာဦးဇင်းတို့ဟိုဓကမထံတကယ်လက်တွေ့အားထုတ်ဖို့ပြောခဲ့တာအဲတုံးမှုသဘောမာမှုသဘောကြမ်းမှုသဘောပြီးခဲ့ပြီဒီနေ့ကြတော့ဦးဇင်းတို့အားလုံးပါကူဆက်ရှိကြမလို့ဆိုတော့လေးမှုသဘောပဲเนาะလေးမှုသဘောကိုစပြီးတော့ရှုကြရအောင်အဲ့တော့မိမိကတရားအားထုတ်တော့မယ်ဆိုရင်တော့ခုနသက်တောင့်သက်တာအရိယာပုဂ္ဂလိအရင်ဆုံးပြင်ရွေးချယ်ပြီးတော့ထိုင်ပေါ့ထိုင်ပြီးတဲ့အခါကုဒါဦးဇင်းတို့ပြောသွားတဲ့ပြောနေတဲ့အတိုင်းညီလိုက်မိမိကရှုကြည့်အဲ့လိုစပြီးတော့ရှုမယ်ဆိုရင်တော့ဒီပြောတဲ့အပေါ်မှာလည်းအာယုန်လေးစိတ်ကလေးကနှလုံးသွင်းထားမယ်ပြီးတော့တကယ်လည်းလိုက်ရှုနေမယ်ဒီပြောတဲ့အတိုင်းလေးပေါ့အဲ့တော့ဒီနေ့ဒီလေးမှုသဘောလေးကိုရှုပထဝီဓာတ်ရဲ့လေးမှုသဘောပေါ့အဲ့တော့ဘေကေနီကပထဝီဓာတ်ရဲ့မာမှုသဘောရှုခဲ့ပြီးပြီပထဝီဓာတ်ရဲ့ကြမ်းမှုသဘောရှုခဲ့ပြီးပြီဒီနေ့လေးမှုသဘောရှုမယ်လေးမှုသဘောကိုရှုမယ်ဆိုတော့လေးမှုသဘောကိုရှုတော့မယ်ဆိုတဲ့သူတော်ကောင်းဒီဥစ္စာပထမကိုထိုင်းနေပြီပေါ့ထိုင်းနေတဲ့အချိန်မှာအဲမိမိကြမ်းမြင်တဲ့ဟိုထိုင်ကုန်ပေါ်မှာထိုင်တဲ့ထိုင်ကုန်ပေါ်လေးထိုင်ကုန်ကြမ်းကင်းပေါ့ထိုင်ကုန်ကြမ်းကင်းနဲ့မိမိကဒီတင်မနဲ့အထိအဲ့နေရာလေးမှာမိမိကနည်းနည်းလေးအာယုံစိုက်ကြည့်အဲ့တင်မနေရာလောက်ကလေးကိုအာယုံလေးစိုက်ပြီးတော့ကြည့်ကြည့်နေလို့ရှိရင်ဘာဖြစ်မလို့ဆိုတော့နည်းနည်းလေးကိုကလည်းဒီအဲ့တင်မပေါ့ဒီခန္ဓာကိုယ် weight ကလေးကိုအဲ့နေရာလေးမှာနည်းနည်းလေးစီးထားပေါ့အဲ့ခန္ဓာကိုယ် weight ကလေးကိုတင်းပြီးတော့အဲ့တင်မလောက်ကိုအာယုံပြုအဲ့ဆိုအဲ့နေရာလေးမှာလေးနေတယ်ကြမ်းနဲ့ထိတဲ့နေရာလေးပေါ့တနည်းအားဖြင့်ကြမ်းကင်းနဲ့ထိတဲ့နေရာလေးမှာလေးနေတယ်လို့သွားပြီးတော့တွေးလိုက်မယ်အဲ့လေးနေတယ်လို့တွေးရင်အဲ့နေရာလေးကစားပြီးလေးတွေဒါစားပြီးတော့ပွားများရတယ်အဲ့တော့အရင်ဆုံးမိမိကဒီလေးမှုလေးကိုသိချင်တယ်အခုကြမ်းမြင်မှာထိုင်မယ်သူ့မဟုတ်ထိုင်ကုန်လေးပေါ်မှာထိုင်နေရပုံကမိမိတင်မနဲ့ဒီကြမ်းကင်းနဲ့ထိတဲ့နေရာလောက်ကလေးကိုအာရုံပြုထားခန္ဓာကိုယ် weight ကလေးကိုအဲ့ဒီဒီတင်မပေါ်လောက်ကလေးကိုနည်းနည်းလေးဆိုင်ပြီးတော့ထားကြည့်လိုက်ခန္ဓာကိုယ်ဝိတ်လေးကိုအဲ့ဘော်ဒီကိုနည်းနည်းလေးတင်ထားကြည့်လိုက်တင်ထားရင်အဲ့နေရာလေးမှာလေးတယ်ဆိုတာလေးထင်ရှားလာလိမ့်မယ်အဲလေးတယ်ဆိုထင်ရှားလို့ချင်းအဲ့လေးမှုထင်ရှားလာပြီမိမိညာနဲ့မှာအဲလေးမှုထင်ရှားလာတဲ့နေရာလေးကစားပြီးတော့လေးတယ်ဒါရောက်ညာလေးနဲ့စိတ်ထဲကနေပွားများနေရလေးတယ်ပွားများနေပွားများနေရင်ဘာဖြစ်လာမလဲတပြေးပြေးနဲ့အဲ့နေရာလေးမှာလေးမှုလေးထင်ရှားတယ်။မိမိညာလေးနဲ့စိုက်ထားတဲ့နေရာလေးကစားပြီးထင်ရှားလာတယ်။ဓာတ်တို့ရဲ့သဘောကလည်းပွားများလေးထင်ရှားလာတဲ့သဘောရှိတယ်။အဲ့တော့လေးတယ်တောက်လျှောက်လေးပွားများလေးပြေးပြေးချင်းလေးပွားများလေး။အဲ့မိမိညာစိုက်တဲ့ဘောဥမှာအဲ့တင်မဘယ်ဘက်ညာဘက်တစ်ဖက်ဖက်မှာမိမိညာစိုက်တဲ့နေရာလေးမှာလေးလာတယ်မိမိကလည်းဆက်ပြီးတော့အဲ့လေးမှုထင်ရှားတဲ့နေရာလေးမှာပဲဆက်ပြီးတော့ပွားများနေတယ်လေးတယ်တပြေးပြေးနဲ့အဲ့ဒီလေးမှုလေးဒီတပြေးပြေးနဲ့ထင်ထင်ရှားရှားနဲ့ဧရိယာလေးကကြဲကြဲဝင်းဝင်းလေးပေါ့မတင်မတချမ်းလုံးလေးလေးနေတယ်ထင်ရှားလာထင်ရှားရင်မိမိကဆက်ပြီးတော့လေးတယ်ပဲပွားများနေအောင်ပွားများနေရင်သူ့ဘာသူအလိုလိုအဲ့ဒီလေးမှုလေးကထင်ရှားလာလိမ့်မယ်မိမိညာလေးနဲ့စူးစိုက်ပြီးကြည့်တဲ့နေရာလေးဝန်းကျင်တစ်ခုလုံးလေးလေးတယ်အဲလေးလာတယ်ညာထဲမှာလည်းဆဲပြီးတော့ညာလေးနဲ့ဆင်ကျင်ပြီးပွားများနေတယ်လေးတယ်တခါတည်းအဲ့တင်မတစ်ခုလုံးလေးနေလေလေးလာလို့ရှိရင်ရှေ့ကတက်တွေကိုလည်းမိမိကပွားများမိသားဖြစ်လို့နည်းနည်းလေးဧရိယာလေးကိုတိုးချဲ့ကြည့်ဥပမာဆိုကြပါစို့အဲဒီခန္ဓာကိုယ်ကဒီတင်မဧရိယာပေါ့လေခါဧရိယာတခုလုံးလောက်ကိုချုံပြီးညံနေနေနေချင်းလေးကိုညံနေစူးစိုက်ထားတဲ့နေရာလေးကနေပြီးနေနေချင်းလေးဒီနေရာလေးကိုချေပြီးတော့ယူသွားယူသွားလိုက်ရခုနခါတခုလုံးလောက်အထိပေါ့တင်မနှစ်ဖက်ခါတခုလုံးလောက်အထိကိုအာယုံလေးယူသားယူလာလို့ချင်းအဲ့မှာ၄တွေဆိုတော့ရှောက်ရှုနေညနေမှာမထင်ရှားဘူးလေးမှုကတိတ်ပြီးညနေမှာမထင်ရှားဘူးဒါဆိုရင်ပြန်ပြီးတော့မူရင်ကိုအာယုံစူးစိုက်လို့ရတဲ့နေရာလေးကိုပြန်ကြည့်တာကြည့်ပြီးတော့၄တွေညနေကပွားများထင်ရှားလာတယ်၄တွေပွားများလို့ထင်ရှားလာတယ်မူရင်နေရာလေးထင်ရှားပြီးထင်ရှားရင်ထပ်ပွားများနေအောင်၄တွေညနေပွားများ
ဘွားများရင်တပြေးပြေးနဲ့အဲ့ဒီမိမိဘွားနဲ့တဲ့နေရာလေးတစ်ခုလုံးမှာလေးနေတယ်ဘလောက်တိလေးလဲဆိုလူတူတယောက်ကလာပြီးဖိထားတဲ့ပုံစံမျိုးလေးပေါ့လေးနေတယ်အဲထင်ရှားလာပြီထင်ရှားလာပြီဆိုပြန်မိချက်မယ်အဲခါတစ်ခုလုံးတော့ဒီတင်မနှစ်ဖက်ခါတစ်ခုလုံးတော့ဒီညာလေးစားပြီးနည်းနည်းချင်းဧရိယာကိုချက်နေရာလေးကိုချက်ချက်ပြီးလေးတယ်လေးတယ်ဆိုအဲခါတစ်ခုလုံးတော့ဒီလေးနေလိမ့်မယ်လေးတယ်လေးတယ်ခါအောက်ပိုင်းပေါ်လေအဲဒီတင်မနှစ်ဖက်လုံးတော့ဒီအမှလေးနေတယ်လေးနေတယ်ဟုတ်ပြီလေးနေပြီဆိုရင်အဲ့ရာကိုပဲအားရအောင်ပွားများရတယ်စီထဲမှာကျင်းတဲ့အထိပေါ့လေးတယ်လေးတယ်လေးတယ်တော်တော်ကိုထင်ထင်ရှားရှားဖြစ်နေပြီအဲ့ဒီတင်မနှစ်ဖက်လုံးခေါအောင်တင်မနှစ်ဖက်လုံးမှာထင်ရှားနေတယ်လေးတယ်လေးတယ်ဆိုရင်ဘာလို့မလို့ဖြည်းဖြည်းနေထပိုင်းခန္ဓာကိုယ်လေးထပိုင်းခန္ဓာကိုယ်လေးလောက်ဒီညံကိုနည်းနည်းချင်းခါလေထပိုင်းခန္ဓာကိုယ်ဆိုလဲခန္ဓာကိုယ်တစ်ခုလုံးလိုက်ကြီးနှံချုံမကြီးနေဘူးကိုယ်နဲ့နှီးရတဲ့အဲ့ဒီကိုယ်ပေါင်းများလာတဲ့ခါလောက်ကနေနည်းနည်းချင်းနေရာလေးကိုတိုးတိုးပြီးတော့လက်နှလုံးအဲ့လိုနည်းနည်းချင်းတိုးတိုးပြီးရှုသွားတာအထက်ပိုင်းခန္ဓာကိုယ်ပခုံးနှစ်ဖက်လောက်ရောက်တဲ့အထိရှုကြည့်လေးတယ်လေးတယ်လေးတယ်မူရင်းနေရာလေးကိုမလွတ်ရဘူးမူရင်းနေရာလေးကနေပြီးတော့နေရာလေးကိုချဲ့ချဲ့လာလိုက်တာအထက်ပိုင်းခန္ဓာကိုယ်ပခုံးနှစ်ဖက်လောက်ထိရောက်လာတယ်လေးတယ်လေးတယ်အဲ့မှာခန္ဓာကိုယ်ထဲမှာပဲမိမိကစိုက်ရှုနေရတယ်မိမိကဒီဉာဏ်ဒီဒီခန္ဓာကိုယ်တွေကိုစိုက်ထားရတယ်ဘေးအာရုံတွေကိုဒီချိန်မှာနှလုံးမသွင်းရဘူးဘေးကအာရုံတွေပေါ်လာနိုင်နေပေါ်လာနိုင်ပေမဲ့လေသူတို့ကိုနှလုံးမသွင်းနေမိမိရှုသေးဖြစ်တဲ့လေးမှုတွေကိုပဲဆက်ရှုနေရတယ်လေးတယ်လေးတယ်ငွေနေရာလေးကရှုလိုက်တာခုနခါလောက်ဒီအာထင်းထင်းရှားရှားနဲ့လေးနေတဲ့သူတော်ကောင်းတစ်ယောက်ကအခုနေရာကိုတိုးလိုက်မယ်ချဲ့ပြီးတော့ရှူလိုက်မယ်တစ်ပိုင်းခန္ဓာကိုယ်နည်းနည်းချင်းတိုးတိုးသွားတယ်ပကုံးနှစ်ဖက်တိရောက်လာတယ်လေးတယ်လေးတယ်တခါလဲပကုံးနှစ်ဖက်တိဒီငွေနေရာလေးတင်မလောက်ကနေပြီးပကုံးနှစ်ဖက်တိလေးမှုလေးတင်ရှားနေပြီတင်ရှားနေပြီဆိုတဲ့သူတော်ကောင်းစီတပြေးပြေးနေအဲ့တင်ရှားမှုကအားရပြီးမိမိကျေနပ်တဲ့ဒီလေးမှုလေးကတော်တော်လေးကိုညံထဲမှာတင်ရှားနေပြီဆိုပါမှဧရိယာလေးနေရာလေးနည်းနည်းချဲ့ပြီးယူမယ်အထက်ကိုတိုးလာမယ်လေတိုင်းလေးတစ်ခုလုံးတော့ဒီတိုးယူလိုက်မယ်လေတိုင်းလေးတစ်ခုလုံးတော့ဒီတခါလေးလေးမူလေးထင်ရှားနေပြီတခါလေးအဲ့လေတိုင်းကနေခါကနေခုနစသောကအစယူခဲ့တဲ့တင်မတင်မကနေပြန်ပြီးတော့လေးတဲ့နေရာထင်ရှားတဲ့နေရာလေးကပြန်ယူလိုက်ကြခါအထက်ပိုင်းခန္ဓာကိုယ်ပခုံးနှစ်ဖက်လေတိုင်းတော့ရောက်လေးမူလေးထင်ရှားနေပြီမထင်ရှားဘူးဆိုတဲ့သူတော်ကောင်းသည်ဒါပြန်ပြန်ရှုရတယ်မိမိမူရင်းရှုခဲ့တဲ့လေးမှုထင်ရှားတဲ့နေရာလေးကိုပြန်ပြန်စအဲလေးမှုထင်ရှားတဲ့နေရာလေးကပြန်စပြီးလေးတယ်လို့ရှုလိုက်တာလေးမှုလေးထင်ရှားနေပြီထင်ရှားတဲ့နေရာလေးကနေစပြီးတော့နည်းနည်းချင်းနေရာလေးကိုပြန်ပြန်ပြီးတော့ချက်ယူမယ်ခါလောက်တိပြန်ချက်ကြည့်ရပြီရရင်ခါကနေအထက်ကိုနည်းနည်းလေးလက်နှလုံးလောက်ပြီးတူပြီးရှုလာပြီနေနေချင်းရှုတယ်ရှုတယ်မလေးတယ်လေးတယ်လေးတယ်လို့ဆင်ញင်းပြီးတော့ရှုပွားနေတယ်ထင်ရှားနေတယ်ထင်ရှားရင်ဆက်ဆက်ပြီးတော့နေရာလေးကိုချဲ့ပြီးတော့ရှုမယ်လေးတယ်လေးတယ်လေးတယ်ပကုံးနှစ်ဖက်အထိရပြီလေးတယ်လေးတယ်အဲပကုံးနှစ်ဖက်အထိကိုပဲဆက်ပြီးတော့လေးမှုကိုထင်ထင်ရှားရှားရှုနေတယ်ညာထဲမှာထင်ရှားလာပြီဆိုအထက်တက်မယ်လေးတိုင်းတစ်ခုလုံးတော့ဒီရှုကြည့်တယ်လေးတယ်လေးတယ်လေးတယ်ထင်ရှားနေပြီထင်ရှားနေပြီဆိုမလွတ်နေအဲ့လေးမှုလေးကိုတော့ရောက်ခန္ဓာကိုယ်ကိုချုံပြီးတော့ကိုယ်လေတိုင်းလောက်ဒီရောက်နေတဲ့အတိုင်းလေးတယ်လေးတယ်လေးတယ်ရှုနေတယ်မလွတ်နေလေးတယ်လေးတယ်လေးတယ်လွတ်မသွားစေနဲ့လေးမှုလေးကိုလေးတယ်လေးတယ်တော့ရောက်ပြီးပေါင်းများနေတယ်ထင်ရှားနေပြီစိတ်ထဲမှာလည်းကျဉ်တဲ့နေပြီမိမိပန်းချထားတဲ့နေရာလေတိုင်းလောက်ကနေပြီးတော့ဟိုးအောင်စရှုခဲ့တဲ့တင်မတနေရာလောက်ကနေစပြီးလေတိုင်းအတိလေးမှုထင်ရှားနေပြီစီထဲမှာလည်းကြည်ကြည်နက်နက်ချီနေတယ်လေးမှုကိုထင်ထင်ရှားရှားနားလည်နေပြီကဲဒါဆိုရင်ရှေ့ကိုတစင်လေးတက်မယ်ဒါကလည်းဥကောင်းတီနည်းနည်းချီနေလေတိုင်းလောက်ကနေပြီးတော့လက်တလုံးလက်နှလုံးတိုးတိုးပြီးတော့အထက်ကိုရှုသွားမယ်လေးတယ်လေးတယ်လေးတယ်ရပြီလက်တလုံးလက်နှလုံးထပ်တိုးမယ်လက်တလုံးလက်နှလုံးတိုးတိုးပြီးရှုမယ်လေးတယ်လေးတယ်လေးတယ်ထင်ရှားနေတယ်ထင်ရှားနေရင်ဆက်ပြီးတိုးမယ်အထက်ကိုနည်းနည်းချင်းလက်တလုံးလက်နှလုံးတိုးတိုးသွားမယ်
တကားတဲ့တပြည်ပြည်နဲ့ဥပေါင်းတစ်ခုလုံးထိလေးမှုပြီးထင်ရှားစွာပြီအဲဒါဆိုလို့ရှိရင်ခုနတင်မလောက်ကနေရှုလာလိုက်တာအဲ့ဒါပိုင်းဥပေါင်းတီတကားတဲ့လေးမှုပြီးထင်ရှားရဲဆိုအဲ့နေရာလေးမှာညာထဲမှာလေးနေတယ်လေးနေလိုက်တာမှာတကားတဲ့တော်တော်လေးကိုစီးစီးလေးနဲ့တစ်စုံတစ်ဦးကနည်းနည်းလေးအပေါ်လေးကနေစီးပြီးတော့ဖိထားတယောင်ယောင်ခန္ဓာကိုယ်လေးကလီးညီမှုလေးကအဲ့ခန္ဓာကိုယ်ကစရှုခဲ့တဲ့တင်မနေရာကနေဥပေါင်းအထိခန္ဓာကိုယ်ကိုစိုက်ရှုနေရတာဖြစ်တဲ့တက္ကမဋ္ဌာန်ဆိုတာအဲ့တော့မိမိအစ္ဆတခန္ဓာကိုယ်ကိုစိုက်ရှုနေလိုက်တာလီးတယ်လီးတယ်ထင်ရှားနေပြီထင်ရှားနေတယ်ဟိုထင်ရှားနေပြီဆိုဆက်ပြီးတော့ရှုမယ်ဒီမှုကိုမလွတ်နဲ့ခန္ဓာကိုယ်ထဲမှာပဲစိုက်ရှုနေတယ်တို့ကစရှိခဲ့တဲ့တင်မနေရာလေးကနေရှုလာလိုက်တာဥကောင်းအထိလေးမှုကတော့ရှောက်ထင်ရှားနေပြီထင်ရှားနေပြီဆိုရင်နေရာလေးကိုနည်းနည်းအောက်ကိုချက်ပြီးရှုကြမယ်ခုနဥကောင်းအထိရထားတဲ့ပုံကိုမိမိကဥကောင်းအထိရနေပြီတင်မကနေဥကောင်းအထိရနေပြီဆိုအဲ့ဒီတင်မကနေအောက်ကိုနည်းနည်းလေးတခါလေပေါင်တိုင်းလောက်ကိုနည်းနည်းလေးလက်တလုံးလက်နှလုံးလက်တလုံးလက်နှလုံးတူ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 ပြီးလေးတယ်လေးတယ်လေးတယ်ရှုသွားမယ်လေးတယ်လေးတယ်နည်းနည်းချင်းလေးတူတူဣရိယာကိုရှုသွားအကယ်၍မထင်ရှားဘူးဆိုရင်မွေးရှုတဲ့နေရာကနေပြန်စမယ်လေးတယ်လေးတယ်ဘယ်လိုကုကုနဲ့ဥကောင်းဒီပေါက်သွားပြီလေးတယ်ဆိုရင်အောက်ကုနဲ့ပြန်ပြီးတော့ရှုမယ်လက်တလုံးလက်နှလုံးတူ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 ရှုတာပစိတွန်းနှစ်ဘက်လောက်ဒီရောက်ပြီနည်းနည်းချင်းတူရတယ်စိတ်ရှိရှိနဲ့လေးတယ်လေးတယ်လေးတယ်ရှုလိုက်တာအဲ့ဒါအောက်ကတပြီးပြီးလက်တလုံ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 းဒူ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 ပြီးရှုတယ်လေးတယ်လေးတယ်ဟောပစိတုနှစ်ဘက်လောက်ထိရောက်သွားပြီလေးတယ်လေးတယ်လေးတယ်ဇေနုနှစ်ဘက်လောက်ထိရောက်သွားတဲ့သူတော်ကောင်းတစ်ယောက်ကအားရအောင်တစ်ခါရှုရပြန်တယ်လေးမှုလေးကိုပဲစိုက်ပြီးတော့မိုးရင်းနေရာလေးကစပြီးလေးတယ်လေးတယ်ရှုလိုက်တာမိမိခန္ဓာကိုယ်ထဲမှာအထက်ဆိုလဲဥကောင်းရောက်အောင်အောက်ဆိုလည်းပဲဒုစိတုနှစ်ဘက်လောက်ဒီရောက်နေပြီလေးတယ်လေးတယ်လေးတယ်အဲ့လိုလေးမှုလေးထင်ရှားနေပြီလေးမှုလေးထင်ရှားနေတယ်လေးတယ်လေးတယ်ထင်ရဲ့ထင်ရှားနေပြီဆိုရင်အောက်ကနည်းနည်းလေးဆက်ပြီးတော့ဒုမယ်ပစိတုနှစ်ဘက်ကနေပြီးလက်တလုံးလက်နှလုံးလေးတယ်လေးတယ်တူးတူးပြီးရှုသွားနေရာလေးကိုချဲ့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 ပြီးရှုသွားလိုက်တာနောက်ဆုံးဟုတ်ချီပြားတိုင်အောင်ကလည်းလေးတယ်လေးတယ်ဆိုတာထင်ရှားတယ်အဲ့မှာတချို့ချို့ယောဂီသူတော်ကောင်းတွေမှာတော့ကိုကလက်တလုံးလက်နှလုံးရှုရမလို့ပဲနဲ့ပရိစေတွန်းလောက်ရောက်နေတဲ့သူတော်ကောင်းတယောက်ကအိုးခြေပြားတီတူးမယ်ဆိုလောလောကူနဲ့ခြေပြားတီပေါင်းတခါလေပေါက်သွားတာမျိုးရှိတတ်တယ်လို့တခါလေတမ်းမပေါ်ရင်ကိုနာပြောသူလက်တလုံးလက်နှလုံးနည်းနည်းချင်းတူးယူလိုက်တာနောက်ဆုံးတော့ခြေပြားတီပေါက်သွားအဲလေးမှုလေးထင်ရှားနေပြီတခါလေစပြီးအလဲကောင်းမိမိရှုတဲ့တင်မလိုနေရာလောက်ကစယူလိုက်ရအထက်ပိုင်းဆိုတဲ့ဥကောင်းတိုင်အောင်အောက်ဆိုတဲ့ခြေပြားတိုင်အောင်ရပြီခန္ဓာကိုယ်ထဲမှာစိုက်ယူနေတယ်ခန္ဓာကိုယ်ထဲမှာပဲစိုက်ယူအဲ့လိုခန္ဓာကိုယ်ထဲမှာဒီလေးမှုလေးကိုရှုနေတာကြဟိုးဥကောင်းကနေခြေပြားတိုင်အောင်ဒိုးယူပေါက်ရပြီဆိုရင်အဲ့ဒါခန္ဓာကိုယ်ကိုစိုက်ရှုနေခြင်းဖြစ်တဲ့အတွက်ကြောင့်အကျော်ကြာအန္တာကြာအရေကြာအယူကြာဆိုတဲ့ခန္ဓာကိုယ်အတွင်းဘယ်နေရာကိုကြည့်လိုက်ကြည့်လိုက်လေးမှုလေးထင်ရှားနေပြီဒါလေးမှုထင်ရှားတဲ့နေရာမို့အတင်မလိုနေရာမျိုးလေးကစပြီးရှုလိုက်တာခြေဆုံးကောင်းဆုံးတကယ်ရင်ဒီမကမတင်ရဘူးဆိုတဲ့သူတော်ကောင်းတယောက်နေနေတော့နောက်ရှိလို့ရတာကခုလိုတရားထိုင်နေတဲ့ခါမှာမိမိကခုနလိုပေါ့အဲဒူကောင်းနှစ်ဖက်ပေါ်လောက်အပောင်ဒူကောင်းနှစ်ဖက်ပေါ်လောက်လက်ကလေးတင်ထားတယ်။လက်ကလေးတစ်ဖက်ဖက်ကိုဖြီးကြည့်တယ်အားလေးဆိုင်ပြီးဖြီး။အားလေးဆိုင်ပြီးဖြီးနေတယ်ဆိုကြပါစို့ညာဘက်ဒူကောင်းလေးပေါ်ကိုလက်ကလေးတင်ထားရင်အဲ့အမှနည်းနည်းလေးအားလေးဆိုင်ဖြီးကြည့်အဲ့နေရာလေးလေးသွားမယ်။လေးရတင်ရတဲ့နေရာကစပြီးဒါရှိလို့ရတယ်။ခုနတင်မကမတင်ချဘူးဆိုတဲ့သူတော်ကောင်းတယောက်တို့ပြောတာပေါ့။အဲ့တော့ဒူကောင်းလေးညာဘက်ဒူကောင်းလေးဘက်ကထင်ရှားတယ်ဆိုအဲ့ထင်ရှားတဲ့နေရာလေးကစားပြီးလေးတယ်လေးတယ်လေးတယ်ရှိပုံစံတူပဲစောစောကရှုတဲ့အတိုင်းတပြီးပြီးအဲ့လေးမှုလေးကထင်ရှားလာလိမ့်မယ်အဲ့ဒူကောင်းညာဘက်ဆိုတဲ့ညာဘက်ပေါ်လေးဘယ်ဘက်ဆိုတဲ့ဘက်ဘက်နှစ်ဘက်စလုံးပေါ်မှာတင်းပြီးဖြစ်လာမယ်ဆိုနှစ်ဘက်လုံးပေါ်မှာအဲ့မှာလေးတယ်ဆိုတာလေးကထင်ထင်ရှားရှားလေးဖြစ်လာတယ်ထင်ရှားရင်ဆက်ပြီးတော့ပွားများစီထဲမှာကျင်းနေတဲ့ဒီလေးတယ်လေးတယ်လေးတယ်ပွားများနေတင်ကြပြီဆိုနည်းနည်းချင်းအထက်ပိုင်းကိုတကားလေးမိမိကခါလောက်အထိပေါ့လေလောလောနဲ့ပြန်သွားရင်လည်းလောလောနဲ့ခါလောက်တိရှုတကယ်လို့လောလောနဲ့မပြန်ရင်ခုနလက်တလုံးလက်နှလုံးဆိုနည်းနည်းချင်းဒူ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 းရှုတာအဲ့ပစိတူးလောက်ကနေခါလောက်တိလေးမှုတင်ကြတ
တင်ရပြီဆိုနည်းနည်းချင်းဧရိယာတို့မယ်ပကုန်းနှစ်ဘက်လောက်ဒီတို့ရှုလိုက်မယ်အထက်ပိုင်းကိုပစိတို့နှစ်ဘက်ကနေပကုန်းနှစ်ဘက်လောက်ဒီအလဲပိုင်းခန္ဓာကိုယ်မှာလေးမှုကဘယ်နေရာကြည့်လိုက်ကြည့်လိုက်တင်ရှားနေတင်ရှားနေပြီဆိုအထက်ကိုတက်မယ်လေတိုင်းလောက်ဒီတက်ရှုကြည့်မယ်ပြီးတော့ဦးခေါင်းတစ်ခုလုံးဒီတက်ရှုကြည့်မယ်လေးတယ်လေးတယ်ရပြီဆိုတဲ့သူတော်ကောင်းတစ်ယောက်ပစိတို့နှစ်ဘက်ကနေဟိုအထက်ဦးခေါင်းဒီတာကလည်းလေးမှုလေးတင်ရှားနေပြီတင်ရနေအောက်ကိုနည်းနည်းလေးစင်းမယ်ခုနခြေပြားတိုင်အောင်လက်တလုံးလက်တလုံးနည်းနည်းချင်းပဲရွှေ့သွားသွားနှိပ်ပြီးတော့ရှုတဲ့အားလေးကောင်းလာလို့လိုလိုကူနဲ့နားလည်သွားရင်အဲခြေပြားတိုင်အောင်လေးမှုလေးဆက်ယူရပြီဆိုမွေးနေရာလေးမလွတ်နဲ့ကိုကစားထားတာကပစိတိုးနှစ်ဘက်လောက်ကစားထားအဲနေရာလေးကစားပြီးအထက်ကိုကြည့်ရလို့ရှိတဲ့ဦးကောင်းတိုင်အောင်လေးမှုလေးကိုနည်းနည်းချင်းရှုသွားဒါအောက်ကိုကြည့်ရလို့ရှိရင်ခြေပြားတိုင်အောင်လေးမှုလေးကိုနည်းနည်းချင်းရှုသွားရပြီဆိုခြေသုံးကောင်းဆုံးပြန်ရှုတော့အထက်ဥကောင်းကနေစားပြီးလေးတယ်လေးတယ်လေးတယ်ခြေပြားတိုင်အပြန်ပြီးတော့တစ်ခေါက်ဆူမယ်အထက်ဥကောင်းကနေစားပြီးတော့ခြေပြားတိုင်လေးတယ်လေးတယ်ဒီလိုရှိလို့ရတယ်တကယ်ကြီးမိမိကအဲ့လိုမလို့ခြေဆုံးကောင်းဆုံးတကားလေအထက်ဥကောင်းကနေပြီးလေးတယ်လေးတယ်လေးတယ်ခြေပြားတိုင်ခြေပြားကနေပြန်ပြီးတော့လေးတယ်လေးတယ်အထက်ဥကောင်းတိုင်ဘယ်လိုရှိမယ်ဆိုပြီးတာရှိလို့ရတယ်မိမိကြက်နှစ်သက်တယ်လို့ပေါ့ခြေဆုံးကောင်းဆုံးလေးရလေးမိမိခန္ဓာကိုယ်ကိုတော့စိုက်ရှုရအဲ့လိုခန္ဓာကိုယ်ကိုဆိုင်ပြီးတော့လေးမှုလေးကိုရှုနေခြင်းတည်ပင်လျင်မိမိခန္ဓာကိုယ်ရဲ့ကကနအသားကြအယူကြအကျော်ကြအရေကြမှဉာဏ်တည်ဥသောလက်ကုသွင်းပြီးရှုရဲဆိုတာအဲခုလိုမျိုးမိမိခန္ဓာကိုယ်ရဲ့ကိုစိုက်ရှုနေခြင်းမျိုးကိုပြောတာတည်တဲ့အယူကြတဲ့တဏှာလေးကွက်လိုက်ရှုမယ်အသားကြတဲ့တဏှာလေးကွက်လိုက်ရှုမယ်ဒါလို့ရှုနေတရားမလို့မိမိကလေးမှုလေးတင်ကြပြီတင်ရတဲ့နေရာလေးကစားပြီးဒီကနေ့အဲ့ခန္ဓာကိုယ်ကိုစားပြီးရှုလိုက်တာခြေသုံးကောင်းဆုံးပေါက်သွားပြီဖြည်းဖြည်းချင်းပေါက်နေပြီဆိုရင်ဒါအသားကြအယိုးကြအကျော်ကြအရေကြကိုဉာဏ်တည်ဥတော်လက်သွင်းပြီးတော့ရှုနေတာလို့ဒီလိုသဘောပေါက်ရဒီကမ္မထံဒီဥစဉ်တို့ဓကမ္မထံကိုဥတည်ပြီးတော့ဒါရှုသွားရင်လည်းဓာတ်တဘူပေါက်နိုင်တယ်ဓာတ်တဘူပေါက်တဲ့ထုံးလေးနဲ့ဥစဉ်တို့သာသနာတော်မှာတင်ရှားရှိခဲ့ဒုသဖြင့်တင်ရတာဥစဉ်တို့ဘာရောက်လောဝါရသုတ်တံတို့လိုဒီလိုသုတ်တံမှာတော့ဘုရားရှင်ဒီရှင်ရာဟုလာဘုရားဒီတက္ကမထံကိုအချင်းဒီအချင်းဒီဆိုရက်ဒီနည်းဒီနဲ့ဘုရားရှင်ဒီဟောကြားပြီးတော့ချွေချွတ်တော်မူခဲ့တာပဲဒါကြောင့်မို့လို့ရေကြီးဖြင့်သူတော်ကောင်းကြီးဒီနဲ့ပဲဒီလိုတက္ကမထံကိုအိုးမူပြီးတက္ကမထံနဲ့စားပြီးအရတ္တကိုပေါက်ခဲ့ကြတယ်။ဟောငါတို့လည်းပဲအခုတက္ကမထံကိုစနစ်တကျဘဒဝီတက်ကအခုလေးမှုသဘောလေးကိုငါတို့ရှုနေပြီဒါရတ္တပုပ္ပောင်းဒီကမ္မဋ္ဌာန်းကလည်းငါတို့ကိုကြည်သူပြုနိုင်နေတယ်လို့ကမ္မဋ္ဌာန်းပေါ်မှာလည်းလေးလေးနက်နက်တံမှုထားပြီးလေးမှုသဘောလေးကိုတကားတဲ့သင်္ချာတဲ့နေရာကစားပြီးတော့ခြေသုံးကောင်းလုံးရှုအခေမြတ်တော်တော်လေးဒီနေ့ချင်းချင်းရှုလို့ရတဲ့သူတော်ကောင်းဖြစ်ခဲ့ရင်တော့ဘာလို့မလို့အဲ့အဲ့လေးမှုလေးကိုခြေသုံးကောင်းဆုံးဘယ်နေရာကပဲရှုလားရှုလားခြေသုံးကောင်းဆုံးပေါအောင်ရှုနိုင်နေပြီလို့လည်းကိုကူနဲ့မိနစ်3မိနစ်တွင်မှာပဲဒေမှုလေးကိုထင်ရှားနေပြီဆိုတဲ့သူတော်ကောင်းကရှေ့ကလည်းကိုကတွမှုသဘောကိုရှုခဲ့ပြီးပြီဆိုတွမှုသဘောလေးကိုရှုကြည့်လိုက်ခြေသုံးကောင်းဆုံးခြေသုံးကောင်းဆုံးပေါက်ပြီဆိုရင်ဒါမာမှုသဘောလေးရှုကြည့်လိုက်ခြေသုံးကောင်းဆုံးပေါက်ပြီဆိုရင်ချမ်းမှုသဘောလေးရှုကြည့်ခြေသုံးကောင်းဆုံးပေါက်ပြီဆိုရင်နောက်ဆုံးတစ်ခုဒီလေးမှုသဘောလေးကိုပြန်ရှုထင်ရှားတဲ့နေရာလေးကဆက်ရှုလိုက်တာခြေဆုံးကောင်းဆုံးလေးမှုသဘောလေးကိုတင်းတင်းချာချာသိပြီဆိုရင်အဲ့လေးလုံးပေါ့လေဒုံမှုသဘောခြေဆုံးကောင်းဆုံးဒါညာနဲ့တင်းတင်းချာချာသိအောင်ရှုရတယ်ညာထဲမှာမထင်ရှားသေးရင်ဒုံမှုကိုပြန်ပြီးတော့ရှုထင်ရှားပြီဆိုတော့မှမာမှုသဘောရှုထင်ရှားပြီဆိုတော့မှချမ်းမှုသဘောရှုခြေသုံးကောင်းဆုံးညာထဲမှာတင်ချပြီးဆိုတော့မှနောက်တစ်မျိုးပြောင်းပြီးတော့လေးမှုသဘောရှုအဲ့တော့ဒီနေ့ကတော့မိမိကလေးမှုသဘောကိုရှုနေလေးမှုသဘောကိုပဲအားရအောင်အရင်ဆုံးရှုအားရပြီဆိုရင်တော့အရင်ပြီးခဲ့တဲ့ဓာတ်သုံးလုံးကိုပြန်ပြန်ရှုအခုလေးမှုနဲ့ပေါင်းလေးလုံးပေါ့အဲ့ဒါလေးလုံးကိုဒါတခါလေးတော့ရှောက်ရှုနေရတယ်အဲ့ဒီမိမိတို့ကအားထုတ်မဲ့နိုင်ယူရဲ့အချိန်လေးမှာလေးမှုသဘောကိုအရင်ဆုံးရှုရမယ်ခြေသုံးကောင်းဆုံးပေါ့ရင်ကျန်တဲ့ခြေသုံးကောင်းဆုံးပေါက်တဲ့တိုင်အောင်ဉာဏ်နဲ့မှထင်ထင်ရှားရှားသိပြီဆိုရင်ဉာဏ်နဲ့ဓာတ်သုံးလုံးရှုခဲ့ဘူးပြီးသားဓာတ်သုံးလုံးကိုလည်းတို့ပြီးတော့ပြန်ပြန်ရှုကြအောင်ဆိုသ
ကဲလက်ရှိမိမိတို့ရှုစဉ်ဖြစ်တယ်အိမ်မောင်လေးကိုမိတို့ရဲ့ခန္ဓာကိုယ်တကားနဲ့ခြေတုံးကောင်းဆုံးထင်ရှားတဲ့နေရာကစားပြီးတော့မာရီမာရီမာရာရရင်ကျန်းနေကျန်းလာရရင်အခုလက်ရှိရှုတဲ့လေးတွေအဲလေးတော်တော့ကျောင်းအရာခြေတုံးကောင်းဆုံးရှုရပြီဆိုရင်အဲ့ဒါမိမိရှုခဲ့တဲ့လေးလုံးကိုပြန်ပြီးတော့ခြေတုံးကောင်းဆုံးရှုဒီဓကမထံဒီရှေ့ရှေ့မထေရမြတ်ကြီးနဲ့ပဲထိုဓကမထံအချင်းကြီးတဲ့အရတ္တဖို့ပေါက်ခဲ့ကြတယ်။ငါတို့လည်းထိုကဲ့သို့သောကမ္မထံမျိုးကိုအခုရှုခွင့်ရနေပြီလို့သဘောကျပြီ။ယနေ့ဥစဉ်လို့ရှုခဲ့တာကနာယူဝက်အနာယူဝက်လည်းပြီးပြီဆိုတော့ဒါဒီနေ့တော့ဒီမှာပဲ။နာကြောင်ဆို